ဒီကနေ့ကျွန်တော်ဖတ်ပြချင်တဲ့ဝတ္ထုလေးကတော့ဆရာကြီးတကုံရွှေမြားရေးသားထားတဲ့ခွေးနှက်ကြီးဆိုတဲ့ဝတ္ထုကောင်းတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်။ခွေးနှက်ကြီးအင်္ဂလိပ်များပြန်ဝင်လာပြီးနောက်3-4လခန့်လောက်ကကျွန်တော်ဒီကမာရွတ်တွင်ခိတ္တစခန်းချနေထိုင်ခဲ့ရှိသောကက်စပီအုပ်ချုပ်ရေးအရာရှိတဦး၏ဖိတ်ကြားချက်အရသူဤညစာစပွဲသို့သွားရောက်ခဲ့ပါကြောင်းခုနှစ်နာရီမှစ၍ခင်မင်းရခင်မင်းကျောင်းမိတ်ဆွေများနှင့်ပန်းချံအတွင်နှစ်ယောက်တတွဲသုံးယောက်တတွဲဖန်ခွက်များကိုလက်မှတ်မချစတဲ့စကားတပြောပြောနှင့်တောက်ပြီးနောက်၈နာရီထိုးတွင်ညစာစပွဲစလေရာ၉နာရီတွင်မှအပြီးသက်လေသည်ညစာစပွဲပြီးလက်တော့ကျွန်တော်လဲမိတ်ဆွေစစ်ဘူအားနှုတ်ဆက်၍၉နာရီ၄၅မိနစ်ထက်နောက်ဆုံးရထားအမိထွက်ခဲ့လေ၏စစ်ဘူချမ်းမှာယခုမာရဆက်ပြကုမ္ပဏီစက်ဝင်းတောင်ဘက်တွင်ရှိ၍ကျွန်တော်လဲမဲစီကုန်းရွာဘက်သို့ဆင်း၍လာခဲ့၏ကျွန်တော်၏အကြံမှာမိရထားပူသာသို့လူသွားလူလာများသောလမ်းမကြီးမှမသွားဘဲမဲစီကုန်းရွာဘေးရှိချမ်းများမှဖြဲ့၍ယထာလန်းတို့သက်သောအခါယထာလန်းအတိုင်းဘူတာတို့လျှောက်သွားရန်ဖြစ်လေသည်ဆက်ပြဆက်မြောက်ဖက်တဖာလုံခန့်အကွာတွင်မဲစီကုန်းရွာဘက်သို့သွားသောလမ်းကြားကလေးတစ်ခုရှိသည့်ဖြင့်ကျွန်တော်လည်းလမ်းမကြီးမှဆင်း၍လက်ရာဖက်တို့ဝင်ခဲ့လေ၏ခက်တရာခန့်မြလမ်းကြားအတိုင်းလျှောက်မိသောအခါလမ်းကလေးမှာနှမွာဖြစ်သွား၍တလမ်းမှာနေပန်းချံများကိုဖျက်ရည်သွားသောလမ်းကလေးဖြစ်ပြီးနေအခြားသလမ်းမှာအနောက်တောင်ယွန်းယွန်းသို့သွားသောမြေနီလမ်းကလေးဖြစ်လေပြီ။ချံပေးလမ်းမှာတစ်ပင်အုပ်ကြီးများရှိသည့်ဖြစ်အတော်ပင်မှောင်လျက်ရှိရာကျွန်တော်လည်းတာယာတော့မြေနီလမ်းကလေးအတိုင်းရှောက်လာခဲ့လေသည်။လမ်းကလေးမှာအတော်အသက်ညင်ညာပြီးနေတစ်ပင်ကြီးများလည်းလမ်းတွင်တပင်တလေသာရှိ၍နဘေးတစ်ဖက်တစ်ချက်၌တခါတည်းရန်အင်္ဂလိပ်များကိုတွေ့ရ၏။ตาရတော့ဆောင်းဥပေါ့ချင်ဖြစ်သည်ဖြင့်မုံမွာသောလရောင်ကလေးသည်တပင်တလီများသောတပင်ကြီးများအောက်သို့ပျောက်သေးပျောက်ကြားကြာရောက်လျက်ရှိ၏။အခြားနေရာ၌များမူအတော်အတန်သာ၍နေသည်။ကျွန်တော်မှာထိုနေရာများသို့ရခိုင်ကမရောက်ဘူးသည်ဖြင့်မိရထားပူဇာယုံရှိရာတောင်ဘက်သို့သွားလျင်ဘူဒာယုံသို့ရောက်ရမည်ဖြစ်၏။ကဲ့တရာခမ်းမြသွားမိလက်တော်လန်ကလေးဒီလဝဲဘတ်တို့အတန်ငယ်ကြွေသွားလျက်တစ်ပင်အုပ်ကြီးများအောက်သို့ရောက်လာ၏ထိုနေရာ၌လန်ကလေးမှာအတော်အတန်ချေပြန့်ပြီးလင်လမ်းဘေးတွင်တိုက်ဟောင်းများတဲကလေးများကိုတစ်ပင်အုပ်များအောက်၌ရံဖန်ရံခါမထင်မရှားတွေ့မြင်ရ၏ကျွန်တော်၏လက်ရဘက်စီမှမိရထားအိုးအောသံနှင့်ဆက်တံကိုကြားလိုက်ရ၏လူတို့အသွားလာဟု၍တယောက်တည်းများမတွေ့ရသည့်အပြင်သိစိတ်ချင်းဒီလေရခင်ကားထက်သိစိတ်ငြိမ်သက်လာသည့်ဖြစ်ငါသည်လမ်းမ၍လာလေပြီလောဟုစိတ်ထဲတွင်အနှဲငယ်များစနောက်စနေဖြစ်မိ၏ခြေလမ်း340ခန်းများရှေ့သို့လျှောက်မိသောအခါဝင်းချံကလေးတစ်ခုအလဲတွင်ဆောက်ထားသောအင်္ဂလိပ်သံဆောင်၏ပဒင်းပေါက်မှမီးရောင်ကလေးတစ်ခုထိုးထွက်နေသည်ကိုမြင်ရသည့်ဖြစ်အတော်ပင်အာသက်လာမိ၏အင်္ဂလိပ်မှာအတော်အတန်တည့်ရသောအင်္ဂလိပ်ဆောင်ဖြစ်၍အင်ရှိပဒင်းသုံးပေါက်အနက်အလယ်ပေါက်ပဒင်းမှာဟင်းလင်းပွင့်နေပြီးလျှင်သမင်ရင်လျားလက်ရှိသောမိန်းမတစ်ယောက်သည်စပင်ကိုဖားလျားချကာမျက်နာတုပ်ပဝါတစ်ထည်ဖြင့်တုပ်နေသည်ကိုမြင်ရ၏အမျိုးသမီးသည်ကျွန်တော်ရှိရာလမ်းဘက်သို့ကြည့်နေသည့်ဖြင့်အဝတ်ကင်းမဲ့သောသူ၏ယင်အပေါ်ပိုင်းကို၎င်းလေပင်နှင့်လက်မအိုးများကို၎င်းထင်ရှားစွာမြင်နေရသည့်အပြင်မျက်နှာမှာလည်းလမ်းဘက်သို့ခပ်ပြုံးပြုံးကြည့်နေသည်ကိုမြင်ရသည့်ဖြစ်ကျွန်တော်၏ခြေလမ်းများမှာသမျိုးသမီးဖြစ်၍သွားမိ၏ကျွန်တော်၏ခြေများရက်သွား၏အလဲကွယ်ပေလိုပါလေဟုကျွန်တော်သည်စိတ်ထဲကရေရွတ်လိုက်မိ၏ထိုခဏ၌အင်္ဂလိပ်ရှိရာမောင်ထင်းမှအလွန်ရှည်လျားစွာဦးလိုက်သောခွေးဟောင်တံကိုကြားလိုက်ရ၏ခွေးတံမှာပဝန်းကျင်တစ်ခုလုံးဟင်း၍သွားသည့်ဖြင့်တာမန်မြမခွေးမျိုးဟုတ်မိမထင်အလွန်ကြီးမားသောအင်းခွေးသို့မဟုတ်ခွေးသမင်သို့မဟုတ်
အယ်ဇေရှင်ခွေးမျိုးဖြစ်ဟန်သူ၏ခွေးဟောင်တန်ရက်သွားလေပတ်ဝန်းကျင်မှာရခင်ကထက်သိစိတ်သွားပြန်၏အမျိုးသမီးသည်ကျွန်ုပ်ကိုမြင်သဖြင့်ပြုံးလိုက်ခြင်းပေလောအခြားသူတစုံတစ်ယောက်မျှမရှိသောအင်္ဂလိပ်ထဲတွင်သူသည်ကျွန်ုပ်အားပြုံး၍ကြည်နေုံများမကသူ၏အပြုံးသည်လည်းကျွန်တော်၏စိတ်အာရုံကိုဖိတ်ခေါ်လျက်ရှိသောအပြုံးမျိုးဖြစ်လေသည်ကျွန်တော်သည်ယူ၍များနေပြီလောအမျိုးသမီးသည်အိမ်ထဲမှနေ၍မှောင်မရာလမ်းပေါ်တွင်ရှောက်လာသောကျွန်တော်အားမြင်နိုင်မည်မထင်သူအလိုလျောက်ပြုံးနေခြင်းသာဖြစ်လိမ့်မည်ဟုတွေးပြန်၏မိတို့ပင်ဖြစ်စေသူ၏အပြုံးကြောင့်ကျွန်တော်၏ခြေလမ်းများနှေးသွားခြင်းဖြစ်လေသည်ရှေ့သို့ခြေလမ်း20ခန့်များဆက်လက်သွားမိသောအခါလမ်းမှာကျွန်တော်၏ဝဲဘက်သို့ချိုးသွားပြန်သည်ဖြင့်ထိုလမ်းကလေးမှာမိရထားပူတာဘက်သို့သွားဟန်မတူဘဲလမ်းမကြီးဘက်သို့ပြန်၍လှည့်သွားဟန်တူသည်ဖြင့်ကျွန်တော်သည်လမ်းမ၍ပင်လာလေပြီလားဟုစဉ်းစားမိပြန်၏ကျွန်တော်တွင်အကြံတစ်ခုပေါ်လာ၏ထိုအကြံမှာအိမ်ထဲတွင်တယောက်တည်းရှိနေသောအမျိုးသမီးထံသို့သွားရောက်မေးမြန်းရန်ဖြစ်လေသည်ဤတို့မေးမြန်းခြင်းဖြင့်ကျွန်တော်အားအပြစ်မဆိုနိုင်ချေလမ်းမတော်သူတယောက်တည်းမိတုကိုမဆိုမိတိအချိန်မဆိုစုံစမ်းမေးမြန်းနိုင်သောအခွင့်အရေးရှိသည်မဟုတ်ပါလောတို့ဖြစ်၍ကျွန်တော်လည်းပြန်၍လျှောက်လာခဲ့ပြီးလင်အိမ်ရှိရောက်သောအခါဝင်းတကားကိုဖွင့်လေ၏ဤအချိန်၌ကခွေးဥတံကိုမကြားရတော့ချေတို့နှင့်ကျွန်တော်လည်းစီယုံသာဆေး၍ထားသောဝင်းစကားကိုဖွင့်ပြီးလင်အင်္ဂလိပ်ရှိရာသို့လာခဲ့လေ၏အကယ်၍ကျွန်တော်ထင်သည့်အတိုင်းမဟုတ်လင်လေကျွန်တော်မှားလာသဖြင့်လမ်းမှန်ကိုညွန်ပြရန်မေးမြန်းကမိသူမဆိုခွင့်လွတ်ပေလိမ့်မည်ကျွန်တော်သည်တကားကိုခောက်လိုက်၏မကြာမီအသွင်းမှခြေသည်များကြားရပြီးနောက်တကားမင်းတုံဖွင့်လိုက်တံကိုကြားရပြီးလင်တကားပွင့်သွားလေ၏အမျိုးသမီးသည်ကျွန်တော်ရှိနေရက်လက်ရှိရာကျွန်တော်လဲမေးမြန်းရမည်စကားဆရှာ၍မတွေ့ကျွန်တော်အထစ်ထစ်အငေါငေါရှိနေလေ၏ကျွန်တော်စကားဆုံးအောင်မပြောနိုင်မီအမျိုးသမီးသည်ကျွန်တော်အားပြောရှင်စွာဖြင့်အထဲဝင်လေဟုပြောသည်ဖြင့်ကျွန်တော်လဲအိမ်မက်မက်နေသူတယောက်ကဲ့သို့အိမ်သွင်းသို့ဝင်သွားမိလေသည်အိမ်ရှိခန်းကလေးမှာ12ပေပတ်လည်ခန်းရှိ၍အိမ်ထောင်ပရိဘောဂဟု၍လည်းများစွာမရှိလာချေ။ချိန်ကလတ်ထိုင်ခတ်ဟောင်းဟောင်းနှလုံးအလယ်၌တစ်သားစပွဲဝိုင်းကလေးအတွင်းနေရန်ဖတ်တွင်မှန်များကွဲနေသောမှန်ပီယိုသလုံးရှိ၏။ရေနံစီလာတာမှန်အိမ်ကိုအခန်းအလယ်၌ဆွဲထား၏။အမျိုးသမီးကကလတ်ထိုင်များကိုညွှန်ပြလျက်ထိုင်လေးဟုပြောလိုက်သည့်ဖြင့်ကျွန်တော်သည်ကလတ်ထိုင်သလုံးရှိရာသို့တွားထိုင်လေ၏။ထိုအချိန်၌အမျိုးသမီးသည်မှန်အိမ်မီးရောင်အလင်းဆုံးသောနေရာ၌ရက်လက်ရှိလျာအမျိုးသမီးမှာကျွန်တော်ပထမထင်ခဲ့သည့်အတိုင်းပြွပြွရွရွမဟုတ်လပေအသက်40ကျော်50နီးပါးမြရှိပြီးလျှင်အသားအိမ်မှာလည်းကြမ်းတမ်းလျက်အချို့နေရာတွင်ဝက်ချံတင်းတိတ်များရှိနေ၏မျက်နှာအသက်ငယ်ရင့်ကျက်သည်ဟုဆိုရသော်လည်းအရွယ်တင်လျက်ပေါ်လွင်သောနှာတန်းဆူရှာတောက်ပါသောမျက်လုံးမဲနှက်သောစပင်နှင့်မျက်လုံးမျက်ခုံးများရှိ၏နှခမ်းမှာပါးလွာလျက်ဆန္ဒရမက်ပြေဝဟန်ရှိသောပါးစပ်ကိုပြည့်ရစွာဖုံးအုပ်၍ရှိ၏အလုံးစုံခြုံ၍ကြည့်သောငယ်ရွယ်နှုပြူကအတော်အတန်ချောမောလှပသောမိမတစ်ယောက်ပင်ဖြစ်ပေလိမ့်မည်ကျွန်တော်ကိုကြည့်သောအခါ၌လည်းတဲ့တဲ့ကြီးရှုံရှုံဆဆကြည့်၏သူတို့ဖြစ်ပေါ်လွင်လွန်သောနာဒန်နှင့်ဝိုင်းဆက်ပြေဝသောမျက်လုံးတို့မှာယခုခေတ်ခေါ်ဝေါ်လေးရှိသောကလစင်ရုပ်လက္ခဏာမျိုးဖြစ်လေသည်ကလထိုင်ပေါ်၌ကျွန်တော်ထိုင်မိလင်ထိုင်မိခြင်းအမျိုးသမီးကြီးကခဏနေဦးနော်ကျမမကြပါဘူးဟုပြောပြီးလင်အတွင်ဘက်သို့ဝင်သွားသည်ဖြစ်ကျွန်တော်လည်းကလထိုင်ပေါ်တွင်ထိုင်ကပါဇက်အဟောင်းသားဖြင့်ကြံရစ်ခဲ့လေသည်နောက်တစ်ခဏမြမကြမီကျွန်တော်လဲခေါင်းရင်ဖက်မောင်ရဲ့အသွေးမှလှုပ်ရှားတန်တန်ကြားလိုက်ရသဖြင့်ဧခန်းတွင်ကျွန်တော်တယောက်တည်းမဟုတ်ဘဲအခြားတစုံတယောက်ရှိနေကြောင်းတတိပြုလိုက်မိ၏ထို့အခိုက်
没那月崩盘，求啥么许多？阿问那的菜果问他的，卢记的要的，吃那排骨闹多阿当眼别个，尿盖多，冷那排骨许多吃了，满眼阿两样熬多，得撇撇多也为那的个面而已。阿龙阿有属于叫么会看到他的娃子的讲那边多来的。今朝的有的也太冷月多米意，卡工具的阿吃个了菜的龙包多，过几个包月来了呀。土卡嘛，今朝嘞，都以右边身边平的帮过，刚耍绵羊的伊。都以来外派去到嘛，得是求雷当盖头大爷你的片，蓝小鸭等岁月带有亚比人，不顺容易大亲牛片大鸭伊。明那的骷髅嘛，阿妈就名特烈蜥蜴，人都阿那阿妈有几的苦的，明那的千古。干烂漂亮，那外盘面隆的，端的苦盖多，哎呀面的真一道意。一面老右边身边平的多，得得娃的五个，今朝的米的卡卡面，没面米开不起。都的隔了摊轮摊边闹，今朝把都面拿来来来的。面把将这个问来来说的，都阿弟答呗。啊，今朝个阿龙教育东楼个。一年多，阿苗子们都无意水上木，只拿一石头表演木头匠，文要拉米开经过，刚耍能打下来许多伊，都到老家开里边，只拿的没得一点点的表演，卡工机的，只拿一拉高温的排骨，卡点点手感个，熬煮水茶来的片，只拿来边缘摊来伊，炉子里生煎的都多，卡工机的。叫卖不会干了啊！过应该求得了许多嘞，阿因单算哪一？好，就为嘛哪位？头前段苗的米基的爱看闹事，阿毛爷的姑妈脱哪里呀？阿龙把罗拉到眼前呢，阿阿那不断东当报名，里边他的半路羊各种龙气，阿标的菜果为他一，看嘛。第一个白片，等结束其他多张，中文第二点来处理呀。顺顺个个片到前一特半年，奥丁八股来嘛，别打算其他的个都处理。闽南嘛，帮他每个都片连接他的片，音乐前里面简单前面表格，你帮那些看面爱乐多的个都听下伊。这边来嘛，得得亏他了。那瀑布嘛，山岩格里面的立体砖变为了蜥蜴，傍着那面的阿看的窟窿个，这点点烂了蜥蜴。卡工机个，今朝啊是阿表变来的。地面一边，角度里面个阿个也没得我的那把啦，别个不么说，角度没有的么事，有的呗。就没嘛个，干那两个格了对嘛哟。是的别的高不的嘛哟我来比看你的名嘛我都能没个比比的高起的发的嘛比比说言啊他端了个没地的路没师傅可没没家婆婆啦没家婆婆没家婆婆他吧罗别他呢就都感受清楚了就嘛甭提比等下哪等下压开的爱的钱啊傻逼就嘛看来弄我就没骂过了，本身没提过，乱做的。那边没，都来爱里格那个傻逼，格来嘴巴里，多么搞了吧？我，偏就那边你要得挨骂搞到的。第见面几把了，表瞧你那边。对的，还要等他说见面个表的片，就看嘛，只拿来滴滴表面来的。见嘛，阿瞧你那边，好暖水面个，乖爱来洗澡嘞。越南嘛，玻璃面带他的片，表越你来的，卡工机个十来月，二的面个嘞，他卡的立马爆了啦，没输液，要爆奶的，男嘞就没嘛嘞，对个事情，就那的，哎买别买越你来的咯，多么好，他们弄的是超轻个片，看越你也来的咯，米都变撇色，就那的。那高楼那对嘛，没人来躲避。就那一些面嘛，
သူတို့၏အလိုကိုလိုက်နာရမည်ကဲ့သို့တကိုးအာနိသည်မရှိတော့ချေကျုံမကတတ်ဘူးကျုံမိမတင်မိမှာပေါ့ဒုက္ခနာ၌အစွမ်းကုန်ဝတ်စားပြစ်စလာတော့ဘီဘီဒီကရော့ကြီးတတ်ထားတော့ gramophone ဆက်တခြင်းဆက်ရှိရာတို့ထသွားပြီးတခြင်းတန်သည်အခန်းကလေးတစ်ခုလုံးကိုစူညံ၍သွားစေ၏ဘီဘီဒီကျွန်တော်ဤလက်ကိုလာ၍ဆွဲခေါ်ပြီးနောက်ဖော့ထရော့ခေါ်မြေခွေးခုံအခမျိုးကိုစ၍ကစေ၏မခတတ်ပါဘူးဗျာမလုပ်ပါနဲ့ဟိုဘီဘီတင်ပြီးမှာပေါ့ကျွန်တော်မှာဘိုက်စကုပ်များလိုက်တာအနောက်တိုင်းပွဲတပင်အခများကိုမြင်ဖူး၍လက်တွေ့အဖြစ်မိတိအခါကမြကဖူးတူတယောက်မဟုတ်ပဲရှိနေရဘီဘီဆွဲခေါ်ရာတို့လိုက်ပါသွားရပြီလေသူ့လက်ကိုမြောက်လင်မြောက်ချင်းလက်ကိုချလင်ချချင်းကရွေနေရတော့ဤခါကုန်ချီဤဟဟပပရေမောတံကိုတခါတည်းကြားလိုက်ရ၏ပီပီဒီကျွန်တော်အတင်းကျက်စွာပွေဖက်လျက်ကျွန်တော်ကလည်းသူဤခါကိုဖတ်ထားရလေရာသူဤရင်အုံနှင့်ပုတ်တက်တွေ့ထိ၍နေတော့ဤသူဤပေါန်နာနှံ့များနှင့်စပင်မစီမွေကော့စမက်တစ်နှံ့များသည်ကျွန်တော်၏နှာခေါင်းတွင်းသို့တိုးဝင်လျက်တခါတည်းကျွန်တော်၏နာသည့်ဖျားများသည်သူ၏နှာခမ်းနှင့်ပါးပင်များကိုပင်မတိမသာပုတ်သက်သွားလေ၏ကိုပါလဲရင်အခုလိုဘီဘီနဲ့တွဲကားရတာမပျော်ဘူးလားပျော်တာပေါ့ပျော်ရင်နေ့တိုင်းလာနော်လာမယ်အော်ဒါဆက်ဘီဘီကတိတ်လှတယ်နော်အိုးအကူကလည်းဆူလတန်ကြီးကြားသွားပါမယ်တို့ချိန်၌ခါကုန်းကြီးရီမောတံကိုကြားလိုက်ရသဖြင့်ကျွန်တော်တို့ဒီအိမ်ဒီမပြတ်ဆက်လက်ကခုံလည်းရှိကြလေခါကုန်းကြီးကလည်းတပြားများကိုတစ်ချက်ပြီးရင်တစ်ချက်ထဲ့တွင်ပေးလေသည်ကျွန်တော်တို့ဒီနှစ်ချက်စီးတာများဖြင့်ရက်မှန်လက်မှန်ကလည်းရှိရမှာတချင်းသွားစဉ်စီးတုပ်ရိုက်၍လာသည်ဖြင့်ပီပီဒီတချင်းသွားလိုက်ကျွန်တော်အားဆွဲကရမ်းကတွန်းကထိုးကခတ်ချက်ချင်းကရွေလာတဲ့ဖြစ်ကျွန်တော်မှသူ၏ခြေဖျားများကိုဖနှက်ဖြစ်မနှင်းမိစေရန်အတော်ကြီးတတိထား၍ကရလေ၏ကျွန်တော်တို့ဒီတခန်းလုံးလှဲ့ပတ်ကခုံထဲရှိရမှတကားဝအနည်းတို့အရောက်တွင်တချင်းဆက်ရုတ်တရက်ရက်သွားသည်ဖြစ်အကကိုရက်လိုက်ရ၏ထို့အခါပီပီဒီတကားကိုဖွင့်လိုက်ပြီးနောက်ကျွန်တော်ဤကိုယ်ကိုသူ၏ကိုယ်လုံးဖြင့်အပြင်သို့တွန်းပုတ်ကတော်တော့ပါပြီအကိုကျေးဇူးတင်ပါတယ်ကဲသွားပေတော့အခုပြောလိုက်တဲ့ဖြစ်ကျွန်တော်လဲခါကုန်းကြီးအားနှုတ်ဆက်မိပြုလေတို့တော့ခါကုန်းကြီးမှာထိုအချိန်၌ကလတ်ထိုင်ပေါ်တွင်မရှိတော့ချေသူနှင့်ကျွန်တော်လဲအခန်းပြင်သို့ထွက်လိုက်ရလေရာပီပီဒီတကားကိုအတွင်းမှမင်းသုံးချလိုက်လေပြီအချိန်မှာဆယ်နာရီခွဲပြီဖြစ်၍ကျွန်တော်လဲရှေ့သို့ဆက်မသွားတော့ပဲလာလန်းအတိုင်းပြန်ခဲ့ရလမ်းတွင်ရုပ်ရှင်မှပြန်လာတော့လူတယောက်နဲ့တွေ့ရသည့်ဖြစ်ထိုသူသည်ကျွန်တော်အားအင်္ဂလိပ်များကြားမှခေါ်သွားကာလမ်းမကြီးပေါ်သို့ရောက်အောင်လှိုက်၍လမ်းပြပေးလေသည်လမ်းထိပ်သို့ရောက်သောအခါကျွန်တော်လည်းတက်မီးရောင်လင်းနေသောပိတ်တော့မီဆက်ဆက်လက်ဖက်ဆိုင်လေးတစ်ဆိုင်ကိုတွေ့ရသည့်ဖြစ်ကျွန်တော်တွေ့ကြုံခဲ့သောအဖြစ်ပြက်များကိုတီးခေါက်စုံစမ်းကြည့်လိုသောကြောင့်ဆိုင်သေးသို့ဝင်ခဲ့လေ၏ကျွန်တော်၏အကြံမှာစိတ်နှံ့ဟန်မတူသောခါကုန်းကြီးနှင့်သူဆန်သောမိန်းမသည်ကျွန်တော်အားနှစ်နိုင်နီးပါးမြတ်ကျွန်တော်၏အလိုကိုဆန့်ကျင်ကာမတရားချုပ်နှံထားခဲ့သဖြင့်ယင်းကိစ္စကိုရဲဘက်နှင့်စစ်ဘက်သို့တန်တမ်းမိဟုစိတ်ကူးထားလေသည်သူနှင့်ကျွန်တော်လည်းဆန်ရှင်ယောက်ျားကြီးအားအမတ်မထင်မေးသည့်သဘောဖြင့်ဒီမဲပြဆရာကြီးဟောဒီအိမ်တန်းနောက်ဖေးလန်းကလန်းကြကလေးချင်းမှာကလားကပြဆုလတန်တဲ့သူမိမကဘီဘီတဲ့အဲ့ဒီလူကြီးများမသိဘူးလားအတိတားပဲမတ်ဘီဘီဆိုတဲ့မိမကဒီဆိုင်ကိုမကြမကြလာပါတယ်သူတို့မှခွေးနဲ့ကြည့်တကောင်ရှိတယ်လေဟုတ်တယ်ဟုတ်တယ်ငငယ်ကတော့ဒီမိမကမိမချောနဲ့တူပါတယ်ကချေတယ်မှတယောက်ဆိုပဲဗျအကလည်းအင်မတန်ကောင်းတဲ့အတူတဖြစ်အင်္ဂလိပ်များစွာစားပွဲတွေအခန့်ပွဲတွေမှာစုံလွှဲခတဲ့အခမျိုးတွေပေါ့အင်္ဂလိပ်ဟိုတယ်တွေမှာ
ူကအခအစားလိုက်ပြီးကနေတယ်မိမပဲသူယောက်ျားကလည်းအခနဲ့အတီးအမုတ်အင်မတန်ဝါသနာပါတာပဲစင်မဖြစ်ခင်ကအခတင်တဲ့ကြောင့်ဖွင့်ထားသေးတယ်ဆိုပဲဩတန်ရရပြီးတော့ယောက်ျားကြီးကမထနိုင်ရှာတော့ဘူးဆိုပါတော့တနာစရာဗျာဟာခမားလွဲနေပြီမိတ်ဆွေမဟုတ်ဘူးသူ့ယောက်ျားကြီးဟာကျုပ်တို့စီမှာဘုံကျဲတုံးကဘုံထိပ်ပြီးတခါတည်းတည်သွားရှာတယ်တည်သွားတယ်ဟုတ်လားနှုတ်ပေမဲ့အခုပဲတွေ့မှကျုပ်တွေ့ခဲ့သေးတယ်ဗျမဖြစ်နိုင်တာဗျာမတ်ပီပီဟာသူ့ယောက်ျားဆုံးသွားပြီးတယောက်ထဲနေရရှာပါတယ်ခွေးနဲ့ကြီးတော့ရှိရဲ့ဒီခွေးနဲ့ကြီးကသူ့ယောက်ျားရှိတုံးကသူ့ယောက်ျားရဲ့ခွေးအခုသူ့ယောက်ျားမရှိတော့ဒီခွေးကြီးကိုပဲမဲချစ်နေရှာတယ်ဒီခွေးကြီးကိုသူကသရိတ်ဆန်လို့တဘောမထားဘူးလူလို့တဘောထားတဲ့ဗျသူအင်းကြီးနားချင်းတွေအားလုံးသိတာပေါ့ဟုတ်ကဲ့ပြောပါဦးသူ့လင်ကိုချစ်တယ်လို့ခွေးကြီးကိုချစ်တာပဲခွေးကြီးဟာသူ့လင်ပဲဗျသူ့လင်ကိုဘုံထီတုံးကခွေးကြီးရှိတယ်ဗျဒါကြောင့်ခွေးပါထိတာပေါ့ခွေးကြီးလည်းမတည်ယုံတမဲချမ်းပါလေဗျာခြေတစ်ဖက်ဟာအစ်စ်နေရကကိုေးပြီးတရွဆွဲနေတယ်ဟာခွေးမျက်နှာတစ်ခုလုံးလဲအနာရွတ်တွေရဆံမရှိဘူးအမာရွတ်ကြီးတစ်ခုဖြင့်ကန့်လန့်ဖြတ်ပြီးမျက်လုံးတစ်ဖက်ထောင်မရှိရှာဘူးဟောက်ပက်ကြီးဖြစ်နေတယ်ဟောကျွန်တော်ဒီကြက်တီမွေးခြင်းများထကပတ်စံကိုလင်းမြန်စွာပေးခဲ့ပြီးနောက်ဆိုင်ထဲမှထွက်ခဲ့ပြီးလင်တက္ကစီတစီငှား၍အိမ်တို့ပြန်ခဲ့လေ၏ကျွန်တော်တွေ့ကြုံခဲ့ဒီများကိုသက်ဆိုင်ရာတို့တိုင်တန်းတော်လဲအကျိုးရှိမည်မဟုတ်သည့်အပြင်ကျွန်တော်သာအယူဖြစ်မည်သည့်သဖြင့်မိတို့အားမျှမပြောဘဲစိတ်စိတ်နေခဲ့ပါကြောင်းစစ်ပြီးနောက်ကိုမောင်ဦးဆိုသူတွေ့ကြုံခဲ့သည့်အဖြစ်အပျက်တစ်ခုမှ